ာတွေ့တာတော့ညမှာ तू နဲ့ကျွန်တော်နဲ့တွေ့အိုက်ကောင်မလေးကောင်မလေး तू ကဘာသူလဲဘာသူလဲ hey तू ဘေးထဲမှာပေါ်ပေါ်တွေ့နဲ့ please ကပြောင်းကမတော်တော်တွေ့ပဲ hey ဒါကြောင့်ငါ short short နေခဲ့ရွေးလက်ရှာစင်ပေါ်ပေါ်တွေ့နဲ့တွေ့ငါကြိုက်တဲ့ကောင်မလေးကိုငါတွေ့လိုက်ပြီဒါကြောင့်ငါပူတပင်းလိုက်ပြီဆိုတော့သူတို့ကသူတို့ပဲလိုက်ပြီသူတို့နဲ့နူနူပဲကိုက်ပြီသူတို့ကလည်းဘာနဲ့ကိုလည်းပြီးတော့မှကိုက်ပြီအော်ကိုက်ပြီငါတို့ကနောက်ကလိုက်ကပြောချင်တာကတော့ဝိုင်းနီကိုချမ်းချမ်းငမ်းချက်ဆိုကလူလည်းမငမ်းချော့ထားတဲ့အိုပါငါတို့ကိုတွေ့ရဆိုလားဟိုမှလာနေပြီချိုချိုသားချစ်တတ်တဲ့ကိုလူပြူနာကမလို့သူရန်သူတွေကိုတားမင်းတို့ကိုချောင်းချိုချောင်းသားကရှိုးနေတဲ့မောင်ခိုးတွေများမင်းနောက်ကတော့ကောင်းနိုင်လို့စီလို့အမြင့်ကိုရောက်ရင်ပြုတ်ကျသွားအောင်မယ်တော့တောက်ဖက်နဲ့အလောက်မလန်းနဲ့ငါပြောမယ်အလောက်မလန်းနဲ့အမြင့်ကိုရောက်လို့ပြုတ်ကျသွားခဲ့ရင်တော့ဖမ်းပေးပါမယ်မောင်လန်းနဲ့ဩဃာတာဩဃာတာသူလေးကတကယ်ကိုချောတာပြသူပေးတဲ့ထိုင်ကယောဂရဖက်ရမှရှုပ်ကိုသူ့ကိုချသူ့ကိုချသူ့ကိုမခုမလို့ရပါသူ့ကိုမခုလို့ခုတို့ပြုလေတဲ့ကသူနဲ့ပေါ့ဖို့ခုဝင်မြမိပုံွယ်